ပေါင်းရမယ့်လူနဲ့မပေါင်းရမယ့်လူဒီနှစ်ခုကအရေးမကြီးဘူးလားမှန်ပါဗျာသိတ်ကိုအရေးကြီးတယ်တဲ့ကိုလူဘဝမှာအောင်မြင်တိုးတက်ဖို့အတွက်ဘဝခရီးကိုဖြောင်းဖြောင်းတန်တန်ရှောက်လှမ်းနိုင်ဖို့အတွက်ဆက်ဆံရတဲ့သိတ်ရည်လူဆိုတာဆိုဆိုင်အတီထဲမှာနေတဲ့တတ္တဝါမျိုးဖြစ်တဲ့အတွက်ကြောင့်အပေါင်းနဲ့အသင်းနဲ့ဒီလိုနေတာကိုအဲ့လိုနေတဲ့အခါမှာအပေါင်းသင်းဟာသိတ်အရေးကြီးတယ်အပေါင်းသိညောင်းလည်းကောင်းသွားနိုင်တယ်အပေါင်းသိညောင်းလည်းထိကိုက်နိုင်တယ်ပေါ့မကောင်းတဲ့လူနဲ့ပေါင်းသိအတွက်ကြောင့်မကောင်းတဲ့ဟာလာအပေါင်းနဲ့ထွက်တာပေါ့ကောင်းတဲ့လူနဲ့ပေါင်းလို့ရှိရင်ကောင်းတဲ့ရင်ကျွဲတာပေါ့ယေရှုဘုရားကရှင်းရှင်းလေးဥပမာပေးထားတာနော်ဥတိမစ္ဆံကုသခေနယောနရောဥပနရှတိဆိုလိုတာကပုတ်နေတဲ့ငါသို့မဟုတ်ငပိပေါ့ငပိကိုဖက်ကလေးနဲ့ထုတ်လို့ရှိရင်အဲ့ဒီဖက်ကလေးဟာငပိပုတ်အနံ့မနံ့ဘူးလားမှန်ပါဗျာအေးမကောင်းတဲ့လူနဲ့ပေါင်းလို့ရှိရင်အဲ့ဒီလူကိုယ်လည်းအနံ့ဆိုးထွက်တာပဲလို့ပြောတာနော်ထို့တူပဲကောင်းတဲ့ဆိုပါစို့အဲ့ဒီဖက်ကလေးကိုပဲဖက်ကလေးစပယ်ပန်းလေးထုတ်လိုက်တဲ့ဖက်ကလေးဆိုရင်ဖက်ကလေးကငကောအနတ်မရှိပြီမင်းတို့စပယ်ပန်းထုတ်ထားတဲ့ဖက်ကလေးရောမမှွေးဘူးလားမှွေးပါဗျာအေးသူတော်ကောင်းနဲ့ပေါင်းလို့ရှိရင်အ ਨੇ ဆုံးရတဲ့အကျိုးကအဲ့လောက်လေးတော့ရတယ်ပေါ့ဒါလောကကြီးမှာထင်ရှားတဲ့အရာတစ်ခုပဲမြတ်စွာဘုရားကဘာလူပသေဝနာလူမိုက်နဲ့ပေါင်းခြင်းပန္တိတုပသေဝနာပညာရှိနဲ့ပေါင်းခြင်းဆိုတာအကျိုးကျေးဇူးနှစ်ခုလူတကာနားလည်အောင်လို့ဥပမာလေးနဲ့ပြောတာအဲ့ဒါကြောင့်မို့လို့ပေါင်းသစ်ဆက်ဆံရေးဟာအရေးကြီးတယ်ဆိုတာသူ့အကြောင်းကိုသိမှကိုအကြောင်းသူသိမှပေါင်းလို့ရတော့မပေါ့အကြောင်းမသိပဲပေါင်းလို့ရှိရင်ဒီပုဂ္ဂိုလ်ဟာအချင်းစာရိတ္တကောင်းတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားမဟုတ်ဘူးလားသိနိုင်ပါ့မလားသိနိုင်ပါဘူးခင်ဗျာအေးမြတ်စွာဘုရားကဒီတုတ်တံမှာအချက်၄ချက်နဲ့ဟောထားတာကိုကြည်ကြရအောင်သူ့အကြောင်းကိုအကြောင်းဆိုတာကိုယ်လည်းပါတယ်သူလည်းပါတယ်ပေါ့မြတ်စွာဘုရားဟောထားတာသူအကြောင်းကိုအကြောင်းသိဖို့ဘာလို့လဲတဲ့အဲ့ဒီမှာသံဝါတိနတိလံဝိရိတ္တပါဒီစကားလေးကိုမှတ်ထားသံဝါတိနဆက်ဆံပေါင်းသင်းကြည့်ခြင်းဖြင့်တိလံကိုခြင်းတရားကိုဝိရိတ္တပါသိနိုင်တယ်